အလုံးမဲမင်္ဂလာပါရှင်ကျမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမချန်နယ်ကနေဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရှမ်းကုန်းမှာစစ်ကောင်စီတပ်ဖွဲ့တွေဘက်စကာပေါ်တီတက်ပြီးစစ်ဆင်နေဆိုတဲ့သတင်းဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးဆိုတဲ့သတင်းပန်းတပိတ်လှူရှာမိသူများလုံခြုံရေးသတင်းရှိကြရဲ့တော်လင်းအရာစုများသတင်းပေးဆိုတဲ့သတင်းအကြောင်းအရာတွေနဲ့အတူအနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့ရန်ကုန်မှာစစ်ကောင်စီတပ်ဖွဲ့တွေဘက်စကာပေါ်ထိတက်ပြီးစစ်ဆင်နေဆွဲသတင်းကိုတင်ဆက်ပေးမှာပါရန်ကုန်မြို့မှာခုရပိုင်းတွင်အများပြည်သူတို့ YBS ဘက်စကာတွေပေါ်ထိစစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းတော်လမ်းလာတွေကိုစစ်ဆင်မှုတွေလုပ်နေရလို့ကိုယ်တိုင်ကြုံတွေ့နေရသူတွေစီကနေသိရပါတယ်စစ်တပ်ကရောက်ကြလေးတွေပဲစစ်တဲ့အိတ်တွေဖွင့်စင်တာဖုံးလဲစစ်တဲ့သူတို့ကစစ်တပ်ခိုးဆိုးလူနိုင်တွေရှိလို့စစ်တဲ့ပြောတယ်စစ်တပ်ကိုကြုံခဲ့ပူရတဲ့အမျိုးသမီးတယောက်ကပြောပြပါတယ်ပြီးခဲ့တဲ့ဇွန်လ18ရက်ညနေပိုင်းမှာဆိုရင်လေလာတာမျိုးနဲ့ဗိုလ်ချုပ်လမ်းပေါ်ကစေယုံကြည်မှတ်တိုင်နာမှာစစ်ကောင်စီတပ်ဖွဲ့ဝင်ချုပ် YBS ရင်းနှီးကိုနားခိုင်းပြီးတရုတ်စစ်ဆေးနေတာကိုတက်တဲ News Agency ကတွေ့ရှိခဲ့ပါတယ်။အဲဒီနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်9ဦးက YBS ကားရီပေါ်တရုတ်စစ်ဆေးခဲ့ပေမဲ့ကားပေါ်ပါလာသူတွေဖမ်းဆီးခံရတာတော့မရှိခဲ့ပါဘူး။ကားပေါ်ပါလာလူတွေရဲ့မျက်နှာကိုတယောက်ချင်းလိုက်ကြည့်ရင်ကျန်တာတော့ထွေထွေထူးထူးမစစ်ဘူးလို့ YBS 56ပေါ်မှာအဲဒီစစ်ဆေးမှုတွေကိုကြုံတွေ့ခဲ့ရသူတယောက်ကပြောပြပါတယ်။ကားပေါ်ပါလာတဲ့လူတွေရဲ့မျက်နှာကိုတယောက်ချင်းလိုက်ကြည့်ရင်အဲ့ဒီစစ်စင်မှုမှာဘုံမှုအဆင့်နဲ့ဘိုကြီးအဆင့်ရှိတဲ့စစ်တပ်အရာရှိနဲ့အရာရှိနှစ်ဦးရဲမှုတပ်ဦးတူရဲတပ်ဦးတက်ကြွကြီးအဆင့်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တပ်ဦးနဲ့ထွေးဝင်တန်းအမျိုးသားနှစ်ဦးပါဝင်တာကိုတော့တွေ့ရှိခဲ့ရပြီးရှင်ထင်းရဲနဲ့တခြားစစ်ကောင်စီတပ်ဖွဲ့ဝင်9ဦးခန့်လည်းပါဝင်ပါတယ်ဝမ်ဘီစ်ဘတ်ကားတုံးပြပြီးသွားလာတဲ့အမျိုးသမီးတပ်ဦးကတော့သူစီးလာတဲ့ကားပေါ်မှာအဲ့ဒီလိုစစ်ဆေးတာကိုကြုံမှုတလို့တခြားကားတွေပေါ်မှာစစ်ဆေးနေရကိုလည်းတွေ့ဘူးတယ်လို့သိရပါတယ်ကိုယ်တိုင်ကြုံမှုတာတော့တခါပဲယောက်ျားလေးတွေကိုဖုန်းယူပြီးစစ်တာလမ်းသွားရင်တခြားကားတွေပေါ်မှာအဲ့လိုစစ်နေတာတွေကိုလည်းတခါတွေ့ဘူးတယ်ကိုအတီတွေလည်းအဲ့ဒီလိုစစ်တာ၃ချိန်ကြုံမှုတယ်လို့သူကပြောပြပါတယ်ရန်ကုန်မြို့ကန်တွေကတော့စစ်ကောင်စီတပ်ကအခုလိုစစ်ဆေးတာဆရာနာရှင်စနစ်ဆန့်ကျင်လှုပ်ရှားမှုမှာပါဝင်နေသူတွေကိုဖမ်းဆီးဖို့ကြိုးစားတာဖြစ်နိုင်တယ်လို့ပြောကြပါတယ်ဒီလိုစစ်ဆေးမှုတွေပြင်းလမ်းသားလမ်းလာလူငယ်တချို့ကိုစစ်ကောင်စီလုံခြုံရေးဘဏ်ကာရီနာကိုခေါ်ယူပြီးဖုန်းစစ်ကငွေကြေးတောင်းခံမှုတွေရှိတဲ့အကြောင်းကိုလည်းကိုယ်တိုင်ကြုံရတဲ့ရန်ကုန်မြို့ကလူငယ်တွေကပြောဆိုထားကြပါတယ်ရန်ကုန်မြို့မှာ YBS ကားနဲ့သွားလာနေသူတွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေအခုလိုစစ်ဆေးတာတွေကိုကြုံနေရတဲ့အပြင်ခိုးဆိုးလူနိုင်တွေရဲ့ကပိုက်နိုင်တာလူရတာနဲ့ပြန်လည်ခုခံမှာကအုပ်စုဖွဲ့ရံပြူတာတွေကိုပါအာဏာသိမ်းပြီးနောက်ပိုင်းမှာကြာခဏကြုံနေကြရပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးဆွဲတဲ့အမျိုးသားညီညွတ်ရေးဆိုရဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တနင်္သာရီတိုင်းအီယာဝတီတိုင်းပဲခူးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲကိုဇွန်လ18ရက်နေ့စနေနေ့မှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီဖွဲ့ဝင်အလုတ္တမဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနိုင်ထွန်းဖေကောနိုင်သူဝနာကဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်ဝင်ကြီးဌာနတွေကလုပ်ငန်းဆောင်ရွက်ချက်တွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတယောက်လာကြတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုတာများကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။အဲဒီနောက်ဂျာကာလာဒေသနယပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုမဟာကော်မတီဖွဲ့ဝင်တန်ရန်စာတနဲ့တဘာဝပတ်ဝန်းကျင်ထင်းသိမ်းဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါက်တာတူးခေါင်ရဲ့ဆွေးနွေးမှုနဲ့အစည်းအဝေးကိုရပ်နားခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲတို့ပြည်ထောင်စုဝင်ကြီးများဒုတိယပြည်ထောင်စုဝင်ကြီးများအမြဲတမ်းအတွင်းဝင်များတွဲဖက်တွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္သာရီတိုင်းအင်အားဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတယောက်ခဲ့ကြရလို့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဌာနဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ဗန်းတပိတ်လှူရှာမိသူများလုံခြုံရေးသတင်းရှိကြရတော်လိုင်းအင်အားစုများသတိပေးဆိုတဲ့သတင်း။နိုင်ငံတော်တိုင်းမင်ခန့်ပုတ်ကိုတော်ဆန်းစုကြည်မွေးနေ့အထိမ်းမဲ့ဖြင့်ဗန်းတပိတ်လှူရှာကြမိသူများနေဖြင့်လုံခြုံရေးသတင်းရှိကြရတော်လိုင်းအင်အားစုများကသတိပေးစကားဆိုပါတယ်။အွန်လိုင်းကနေပုံတင်တာပဲဖြစ်ဖြစ် post တခုတင်တာပဲဖြစ်ဖြစ်လုံခြုံရေးသတင်းနဲ့လောက်ကြဖို့တည်ပေးလိုပါတယ်စစ်ကောင်စီဘက်ကတော့ဒီမနက်ကလေးကစပြီးလိုက်ဖမ်းခိုင်းနေပြီးအဖမ်းခံလိုက်ရတာတွေလည်းရှိရဲဟုတော်လိုင်းအင်အားစုအဖွဲ့မှအဖွဲ့ဝင်တယောက်ကပြောပြပါတယ်နိုင်ငံတော်တိုင်းမင်ခန့်ပုတ်ကိုတော်ဆန်းစုကြည်ခုနှစ်ဆက်ရှင်နှစ်မြောက်ဝင်နေ့အထိမ်းမဲ့ဖြစ်ဇွန်လ19ရက်နေ့မှာတနိုင်ငံလုံးအတိုင်းတာဖြစ်မိမိတို့အစဉ်ပြေသလိုပန်းသွေးလှူရှာမှုပြုလုပ်ကြရတဲ့တိုက်တွန်းနှိုးဆော်ထားကြပါတယ်လူတို့ကပန်းသမိတ်လှူရှားကြမည်ပေါ်ကြောင်ရုံဆွံ့နေသည့်စေုပ်စုသည်ပန်းသမိတ်လှူရှားကြသူများအားဖန်ဆင်းရန်၎င်းတို့ခြေချအသုံးပြုခွင့်ရသည့် Telegram Channel များမှတဆင့်တံပြန်လှူရှားနေကြသည့်ကိုတွေ့ရကြောင်းတော်လိုင်းအင်အားစုများကနေဆိုပါရင်
ဟန်ရင်ဦးနောင်တော်လေးသစင်ဦး people စတဲ့ telegram channel တွေကနေစောင့်ကြည့်နေကြတဲ့ဒါကိုလူတို့ကသတိရှိဖို့လိုတယ်။လုံးလုံးစေတော့သူတို့လူနဲ့သူတို့ရုပ်ဖြတ်ထားတဲ့တပ်ပုံတွေတင်ပြီးချိန်ချောင်းနေကြတယ်။သတင်းတွေမှာ comment အေးရာတွေကို screenshot ယူပြီးဖန်ခိုင်းတာတွေရှိတယ်ဟုတ်နိုင်ငံရေးလေလာစောင့်ကြည့်သူတို့ကပြောပြပါတယ်။နိုင်ငံတော်တိုင်းပြည်ခံပုဂ္ဂိုလ်တင်လက်ရှိအချိန်တိုင်းနေပြည်တော်ကျင်းထောင်မှာဖမ်းဆီးအကျဉ်းချခံထားရပါတယ်။စက္ကန့်စီကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်အားရှာဇတ်တကြီးပုံမှန်905ခါဝဲဆက်သွယ်ရေးဥပဒေပုံမှန်69တဘာဝဘေးစီမံမှုပုံမှန်25လှဝက်အပ်ဥပဒေပုံမှန်31ခါငယ်ပုဂ္ဂိုလ်ဥပဒေပုံမှန် 8 အစရှိသည့်ပုံမှန်ပေါင်း19ခုဖြင့်စွပ်စွဲတရားစွဲဆိုခဲ့ပြီးထောင်ဒဏ်33နှစ်ချထားခြင်းဖြစ်ပါရဲ့ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ရန်ကုန်တိုင်းမယံကောင်တောင်တကုန်းလိုင်သာဆက်မှုဆောင်1လိုင်မြို့နယ်မြောက်ကလာတာကေတာလူမှာဘုံများတစ်ပြိုင်နက်တည်းပောက်ကွဲဆွဲတဲ့တွင်ရှမ်းကုန်းတိုင်းမြန်ကုန်းမြို့နယ်တောင်တကုန်းမြို့နယ်လှိုင်သာမြို့နယ်ဆက်မှုဆောင်တက်လှိုင်မြို့နယ်မြောက်ကလာပတာကေတာပါဝင်မြို့နယ်များမှာရမန်နေ့ည8:50မိနစ်ဝန်းကျင်မှာစတင်၍ဘုံများတပြိုင်နက်တည်းပောက်ကွဲနေကြောင်းဒေသပြည်သူများ၏ပြောဆိုချက်နှင့်ကိနာဝက်များ၏သတင်းချက်လက်များရသိရပါသည်ဇွန်လ18ရက်နေ့ည8:50မိနစ်ချိန်မှာလှိုင်သာမြို့နယ်ဆက်မှုဆောင်တက်အတွင်းမှာအလွန်ကျယ်လောင်ပြင်းထန်သောဘုံပောက်ကွဲတံကြားရကြောင်းလှိုင်သာဆက်မှုဆောင်တက်မှအလုတ်သမားတမကကောင်းဆောင်တယောက်ကပြောဆိုပါသည်လိုင်းတားဆက်မှုဆောင်တက်ထဲမှာရမန်နေ့ည8:52မိနစ်မှာအရန်ကိုကျဲပုံပောက်ကွဲတန်းကြားရတယ်။လိုင်းတားဆက်မှုဆောင်ထိုင်မှာကားလန်ကိုပိတ်ထားတဲ့စုံတိပချံကိုပိတ်ဆို့ထားတဲ့စစ်ခွေရရဲခွေရစစ်ဖို့လုံနေကြတယ်ဦးလကောင်ကပြောဆိုပါရယ်။အလားတူရမန်နေ့ည8:45မိနစ်ချိန်မြောက်ကလာပမြို့နယ်မှာပုံပောက်ကွဲမှု2ကြိမ်ဖြစ်ပွားခဲ့ပြီးမြောက်ကလာပသူ့နန္နာလန်းဆောင်နဲ့စစ်ကားများရောက်ရှိနေကြောင်းမြောက်ကလာပမြို့တော်ခန်းမနှင့်အဝိုင်းကြီးတွင်လည်းစစ်ကားနှင့်စစ်သားတို့အသင့်အနေထားရှိနေကြောင်းသိရပါရယ်။တို့ပြည်မြန်မာကောင်မြို့နယ်နဲ့လှိုင်မြို့နယ်တို့မှာလည်းရှမန်နေ့ည8:52မိနစ်မှာဘုံများစတိုက်ပတ်ကွဲခဲ့ကြောင်းသိရပါတယ်။ဘုံပတ်ကွဲတဲ့တော့အရန်ကျယ်တော့လန့်အောင်သွားတယ်။ဘယ်နေရာလဲအတိအကျမသိဘူး။အိမ်ကနေကောင်းကောင်းကြာရတယ်ဆိုတော့လှိုင်နဲ့မြန်ကောင်ဆက်ပတ်ချမ်းမှာပေါက်တာထင်တယ်။မြစ်စိန်လမ်းမပေါ်မှာစစ်ခွေးလည်းနေပြောတယ်ဟုဖះလက်မှတ်တိုင်းနေထိုင်သူပြည်သူတွေကပြောဆိုပါတယ်။ထို့အတူတန်ကောင်မြို့နယ်မှာရှမန်နေ့ည8:53မိနစ်ချိန်၎င်းရှမန်နေ့ည9:09မိနစ်ချိန်မှာ၎င်းဘုံများပတ်ကွဲခဲ့ကြောင်းသိရပါတယ်။အလားတူတာကရမြို့နယ်တွင်လည်းရမန်နေ့ည9:05မိနစ်ချိန်မှာဘုံပောက်ကွဲတဲ့တစ်ချက်အလွန်ကျယ်လောင်စွာထပ်ပေါ်လာကြောင်းဒေသပြည်သူများကပြောဆိုကြပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့စစ်ကောင်စီကပါစာ25ညောင်ချန်ကင်စကန်ဒရုန်းဖြင့်တိုက်ခိုက်ခဲ့ရသတင်းစစ်ကောင်စီတိုက်စစ်လက်နက်ပစ္စည်းထုတ်လုပ်ရေးစက်ရုံးကပါစာ25ကင်စကန်တစ်ခုဖြစ်သည့်ညောင်ချန်ကင်စကန်ကိုဒရုန်းဖြင့်၃ကြိမ်တိုက်ခိုက်ခဲ့ပြီးအနည်းဆုံး2ဦးသေဆုံးက2ဦးထဏ်ရာရရှိခဲ့သည်ဟုကံကောခိုင်တရင်6တရင်နှစ်ပြန်ကြားရေးတာဝန်ခံကပြောပါရယ်ဇွန်လ16ရက်နေ့19ရက်နေ့များမှာကင်းစကန်ကို၂ရက်ဆက်တိုက်ဒရုန်းဖြင့်ပုံသီးကြဲကြတိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟုသိရပါရယ်ဒူကင်းစကန်သည်စောမြို့နယ်လောင်းရှိတ်တွင်မှရှိပါရယ်ဒီစကန်ကကပ္ပစာ25နဲ့ကပ္ပစာ27ကြားမဟာပြူဟာကျနေရာမှာတည်ရှိတဲ့ကင်းဂိတ်အဲ့ဒီရက်တွေမှာကပ္ပစာ25ကိုတွေ့တဲ့နဲ့မိလိုက်ပြက်လို့သူတို့လှုံရှားမှုရှိလို့တိုက်ခိုက်ခဲ့တာစစ်ကြောင်းလိုက်လမ်းကိုလည်းခြားတယ်ကင်းစကန်ကိုလည်းခြားတဲ့အထက်ပါတာဝန်ခံကပြောပြပါရယ်တိုက်ခိုက်မှုမှာတေဆုံထဏ်ရစစ်သားများကိုကားဖြင့်တည်သွားကြောင်းလည်း၎င်းကပြောပါရယ်ထို့သောစစ်ကောင်စီတပ်တေဆုံတိုက်ခိုက်မှုအခြေအနေကိုတော့တိကျသည့်မပြောနိုင်သေးပါအဆိုပါကင်းစကန်သည်စစ်ကောင်စီတပ်သား25ဦးကတက်ဆွဲထားပြီးဇွန်လ16ရက်နေ့မှာမနက်ပိုင်းတွင်တစ်ကြိမ်နေ့လယ်ပိုင်းမှာတစ်ကြိမ်နဲ့ဇွန်လ18ရက်မနက်ပိုင်းမှာတစ်ကြိမ်စုစုပေါင်း3ကြိမ်တိုက်ခိုက်ခဲ့ခြင်းဖြစ်ပါရယ်ထို့အပြင်ဇွန်လ18ရက်နေ့မှာဒုတိယကြိမ်တိုက်ခိုက်ပြင်ဆင်ခဲ့တော့လည်းဘုံသီမအောင်မြင်ခဲ့ကြောင်း၎င်းကဆက်လက်ပြောဆိုပါရယ်ဒီကင်းစကန်ကစစ်ကောင်စီကပ္ပစာနဲ့အစင်မိုင်းအောင်မွေးဘူးကပ္ပစာအတွက်အဓိကကြိုက်ကင်းစကန်တခုပဲဒေသခံတို့ကလည်းပြောပြပါတယ်။ကံကောခိုင်တရင်ချောက်တီလောင်းရွှေဒေသလုံဆိုင်ရာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဖြစ်မှ NUG ကာကွယ်ရေးဝန်ကြီးဌာနခိုင်တရင်ဖြစ်ပြောင်းလဲဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။ထို့ကင်းစကန်ကို2022ဒီဇင်ဘာလအတွင်းကလည်းဒေသခံကာကွယ်ရေးတပ်များကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သားလေးဦးခန့်သေဆုံးခဲ့မှုပါရှင်။တင်ဆက်ပေးတဲ့အကြောင်းအရာလေးကဒီလောက်ပါပဲရှင်။နောက်ဆက်အပေးကြတဲ့အတွက်ထူပင်ကျေးဇူးတင်ရှိပါတယ်။ပရိသတ်များအားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေ။